ချီလူအိုမီယီယောမှုကိုကာကွယ်ဖို့ဖြေရှာရင်ဂျမ်မရန်ဂိုးကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နှုတ်ပြူလန်းဆန်းစေဖို့လူတိုင်းအတွက်ဂျမ်မရန်ဂိုးလူလူအမှတ်တင်ညာပွဲတော်ကိုလာမယ့်အောက်တိုဘာ19ရက်နေ့22ရက်နေ့အထိကရင်ပြည်နယ်ဖအံမြို့ဇွဲကပင်ခမ်းမမှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဖအံမြို့ကအထင်ကရနေရာဖြစ်တဲ့ဇွဲကပင်တောင်ကန်သားရဖအံလီစိတ်ဇွဲကပင်ခမ်းမစတဲ့နေရာတွေရဲ့တချင်ကပုံအဟောင်းတွေကိုပြသသွားမှာဖြစ်တယ်လို့ပွဲကျင်းပရေးတာဝန်ခံကိုခန့်စောင်းအောင်ကဆိုပါတယ်။အရင်ခေတ်ကအရင်လူကြီးတွေကဟိုအမှတ်တရပြန်ဖြစ်တယ်ပေါ့နော်။ပြတဲ့ပုံတွေမှာဆိုလို့ရှိရင်ကိုဖအံရဲ့ပုံဖအံမှာဟိုအခုလဲနာမည်ကြီးနဲ့ဒီကန်သားရတို့ဇွဲကပင်ခမ်းမတို့ဟိုဒီဖာမရှိရလမ်းမတွေမှာဆိုဟိုတော့ဆိုရင်မြင်းလဲတွေစိုက်ကားတွေနဲ့သွားလာကြတဲ့ပုံကြီးတွေရှိတယ်။အဲ့ပုံလေးတွေလူကြီးတွေကလည်းပြန်မှတ်ရလာမယ်။ဒီလူငယ်တွေကအဲ့ဒါမျိုးတွေကိုလုံးဝမတွေ့ခဲ့ဘူးနော်။အဲ့ဒါဆိုရင်ဟာဖာမဒီလူဒီပုံကြီးဒီလူပုံကြီးမျိုးရှိခဲ့ပါလားဆိုတဲ့အမှတ်ရတဲ့အမှတ်ရစီလဲပွဲလေးတစ်ခုပါ။အာဓာတ်ပုံပြရပါဦး။ဒီဓာတ်ပုံကြတော့ဟိုတကယ်ပုံကြီးတွေပေါ့နော်။အဲ့ဒါတွေကလည်းသမိုင်းတစ်ခုနေနဲ့ဖာမျိုးမှာပြန်ပြီးတော့စူးစီးနေပြန်ဖြစ်သွားတော့ဗောနော်ပြပွဲမှာတော့တစ်ချိန်ကဖအံမျိုးရဲ့ရိုက်ထားခဲ့မှုတဲ့မှတ်တမ်းဓာတ်ပုတ်အဟောင်းနေရာကျော်လာခင်းချင်းပြတ်တော့မှာပါလူလူအမှတ်တင်ညာပွဲတော့ဟာဒေသတစ်ခုရဲ့လူလူအကြာမှာအမှန်ရစရာဖြစ်စေတဲ့မှတ်တမ်းဓာတ်ပုတ်တွေတမားရဲ့ဒစိတ်တဒေသကိုထိန်ဟန့်စေတဲ့ဓာတ်ပုတ်တွေကိုပြပွဲတစ်ခုအနေနဲ့ပြုလုပ်သွားမှာဖြစ်ပါတယ်လူလူအမှတ်တင်ညာပွဲတော့ကိုပန်းဆိုးတန်းဂယ်လရီနဲ့ဖအံမျိုးကန်တွေနဲ့ပူးပေါင်းကျင်းပတဲ့ပွဲတစ်ခုလည်းဖြစ်ပါတယ်လူလူအမှတ်တင်ညာပွဲတော့ကို၄ရက်တိုင်တိုင်ကျင်းပပြုလုပ်သွားမှာဖြစ်ပြီးဖအံအကြောင်းနဲ့ပတ်သက်တဲ့စာတမ်းဖတ်တာ၊ကြပြာရွတ်ဆိုတာ၊ပကြီလက်တွေ့ရေးဆွဲပြတာ၊ဘဝထုတာ၊ကရင်တိုင်းသားတွေရဲ့ရိုးရအကဖျော်ဖြေတာတွေပါဝင်ပါလို့သိရပါတယ်။ဒါအပြင်တို့ဝန်းကျင်ပုံရိပ်များနဲ့အတိတ်သမိုင်းကိုသင်ယူခြင်းဆိုတဲ့ခေါင်းစဉ်အောက်မှာဓာတ်ပုံပြပွဲနဲ့မှတ်တမ်းရုပ်ရှင်ပြိုင်ပွဲလည်းရှိပါသေးတယ်။လူလူအမှတ်တင်ညာပွဲတော့ကိုရန်ကုန်တိုင်းနဲ့မကွေးတိုင်းမှာကျင်းပခဲ့ပြီးဖြစ်ပြီးပြည်ပြင်းနေမှာတော့ပထမဦးဆုံးအကြိမ်ဖြစ်တယ်လို့လည်းသိရပါတယ်။